ဖခင်ပြည်သူနဲ့ဂိမ်းတူတူတွဲဆော်ရင်ကနေပရိုပလီယာဘွားကိုရောက်ရှိလာတဲ့ကာရီရဲ့အကြောင်းအားလုံးပဲမင်္ဂလာပါ107 gaming ကနေပြန်လည်ကြိုဆိုလိုက်ပါရဗျ။အခုလက်ရှိ Mobile Legends ရဲ့ပရိုပလီယာတွေထဲမှာဂျန်ငယ်ပလီယာအဖြစ်အရန်ကိုမှနာမည်ကြီးတဲ့ကာရီကိုတော့အားလုံးသိကြမယ်လို့ထင်ပါတယ်။သူ့ကိုတော့ပရိသတ်တော်တော်များများသိကြပေမဲ့သူ့ရဲ့ဘဝအကြောင်းကိုတော့သိကြမှာမဟုတ်ပါဘူး။ကိုင်ရီအနေနဲ့ငယ်ဘွားကအရန်ကိုမှကံကောင်းခဲ့တဲ့ကလေးတစ်ယောက်ဖြစ်ပါတယ်။ဘာကြောင့်ကိုင်ရီရဲ့ငယ်ဘွားကအရန်ကံကောင်းတယ်လို့ပြောတာလဲ။ကိုင်ရီရဲ့ဘွားကရောဘယ်လိုမျိုးလဲ။ professional player တစ်ယောက်ဖြစ်ကိုရောဘယ်လိုလုပ်ရောက်ရှိလာတာလဲ။ဒီအကြောင်းတွေကိုတင်ဆက်ပေးတော့ပါမယ်။ကဲစလိုက်ရအောင်ပါ။ကိုင်ရီရဲ့နာမည်အရင်ကတော့ကိုင်ရီရက်ဆော်တယောလို့ခေါ်တာဖြစ်ပြီး2005ခုနှစ်စက်တင်ဘာလ27ရက်နေ့မှာမွေးဖွားခဲ့တဲ့ဖိလစ်ပိုင်နိုင်ငံသားလေးပဲဖြစ်ပါတယ်။ကိုင်ရီကတော့အခုလက်ရှိအချိန်မှာ18နှစ်ကျော်ကျော်လေးပဲရှိသေးတာပါ။ဒါပေမဲ့လည်း MLBB နဲ့ပတ်သက်ရင်တော့အရန်ကိုမှအောင်မြင်နေတဲ့ကစားသမားတယောက်ဖြစ်ပါတယ်။ဖိလစ်ပိုင်ကစားသမားဆိုပေမဲ့လည်းအင်ဒိုနီးရှားအသင်းတွင်ဖြစ်တဲ့ Onyx Esports မှာတွားရောက်ပြီးတော့ဂျန်ဂလာအဖြစ်ကစားနေတာပါ။ကိုင်ရီရဲ့ငယ်ဘဝအကြောင်းကိုဘယ်ကစားပြောရမလဲဆိုတော့သူ့ရဲ့အဖေကနေစရပါလိမ့်မယ်။ကိုင်ရီကငယ်ငယ်တုန်းကတော်တော်ကိုမှကံကောင်းခဲ့တဲ့သူပါ။သူ့ရဲ့ဖခင်ကိုရိုင်းကလည်းဂိမ်းသမားတယောက်ပဲဖြစ်ပါတယ်။ဖခင်ဖြစ်သူကတော့ MLBB ကစားတာမဟုတ်ဘဲနဲ့ဒေါက်တာဒူးကိုတော်တော်လေးကိုဆက်ဆွဲလန်းလန်းကစားတဲ့သူဖြစ်ပါတယ်။ကိုင်ရီဟာလည်းပဲဖခင်သွေးအပြည့်ပါတယ်လို့ဆိုရမှာပါငငယ်လေးကဂိမ်းဆော့တာမှာဝါသနာထုံပြီးတော့ဒေါက်တာဒူးလိုခက်ခဲတဲ့ဂိမ်းကိုကောင်းကောင်းကစားနိုင်ခဲ့ပါတယ်ဖခင်ဖြစ်သူကလည်းပဲသူ့ရဲ့သားအနေနဲ့ဂိမ်းဆော့တာမှာအရွယ်နဲ့မလိုက်အောင်ထူးချွန်တာဖြစ်တဲ့အတွက်နေရာတစ်ခုထိရောက်အောင်မြင့်တင်ပေးမယ်ဆိုပြီးတော့သူ့သားဂိမ်းကစားတာကိုအားပေးအမြောက်ပြုလုပ်ခဲ့ပါတယ်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်တော့ဂိမ်းဆော့တာနဲ့ပတ်သက်ပြီးလူကြီးမိဘတွေအနေနဲ့လုံးဝလည်းမကြိုက်ကြသလိုမကောင်းမှုတစ်ခုခုကိုလုပ်နေသလားလို့တော့မှထင်ရတာပါကိုင်ရီရဲ့ဖခင်ကတော့အဲ့ဒီလိုအမြင်မျိုးလုံးဝမဟုတ်ပါဘူး။ကိုင်ရီကိုဂိမ်းကစားလို့ရဖို့အတွက်ဂိမ်းဆိုင်လိုက်ပို့ပေးတယ်။တားနဲ့တူတူလိုက်ပြီးတော့ကစားတဲ့အထိပါ။ဒီလိုဖခင်မျိုးကတရားမှတယောက်တောင်မှရှိမယ်လို့မထင်ပါဘူး။ကိုင်ရီရဲ့ဖသားကြီးကတော့တားဖြစ်သူကိုမြေတောင်မြောက်ပေးဖို့အတွက်ဂိမ်းဆိုင်နေခေါ်သွားပေမဲ့လည်းကိုင်ရီရဲ့မသားကြီးကတော့ဒါကိုတိတ်ပြီးတော့သဘောကျတဲ့ပုံမပေါ်ပါဘူး။ဂိမ်းဆိုင်မှာအရန်ကြာနေပြီဆိုရင်ဆိုင်ထိလိုက်ပြီးတော့သွားခေါ်ရတယ်လို့အင်တာဗျူးတစ်ခုမှာဖြေခဲ့ပူပါရယ်။ကိုင်ရီကတော့ဖခင်ရဲ့အခုလိုအားပေးအမြောက်မှုတွေနဲ့ပဲအတန်းပညာ6တန်းရောက်တဲ့အထိဒေါက်တာဒူးကိုဆွဆွဲလန်းလန်းကစားခဲ့ပါတယ်။တရက်မှာတော့ကိုင်ရီရဲ့တငယ်ချင်းကမိုဘိုင်းလက်ချန်ကစားနေတာကိုတွေ့ပြီးတော့သူလည်းကစားကြည့်နေတယ်ဆိုပြီးလိုက်ဆော်ရင်းကနေပဲဒေါက်တာဒူးကနေ MLBB ဘက်ကိုရောက်ရှိလာတာပါ။ဒေါက်တာလူ difficulty မြင့်တဲ့ဂိမ်းမျိုးမှာတော့အထူးကျွန်တဲ့ကိုင်ရီအတွက်ကတော့ MLBB ကစားရတာအရင်ကြီးအခက်ခဲမတွေ့ခဲ့ပါဘူး။သူ့ကိုတင်ပေးမဲ့လူပြောပြပေးမဲ့သူလို့မဲမဲရရမရှိဘူးဆိုပေမဲ့သူအမြဲတမ်းလေ့လာသင်ယူဖြစ်တဲ့ channel တစ်ခုတော့ရှိပါတယ်။အဲ့ဒါကတော့ Battle Sky နဲ့ Gozo General ဆိုတဲ့ channel တစ်ခုပါ။ Gary အနေနဲ့အဲ့ဒီ channel တွေကနေပြီးတော့ game ကိုဘယ်လိုကောင်းကောင်းကစားရမလဲဆိုတဲ့ challenge တွေကိုသိခဲ့တယ်။ MLBB နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေ့လာခဲ့တယ်လို့ဆိုပါတယ်။ Gary အနေနဲ့ကတော့ game ဆော့ဆော့တွေက Mass Man နဲ့ Assassin Row ကိုပဲအဓိကထားကစားခဲ့တယ်ဆိုပေမဲ့ Main Show ကိုလည်းအချိန်တစ်ခုထိတော့လေ့ကျင့်ရင်းကစားခဲ့သေးတယ်လို့ဆိုပါတယ်။ရှိကပြောခဲ့သလိုပါပဲသူဟာဒေါက်တာဒူးလိုဂိမ်းမာတော်မှာထူးချွန်တာဖြစ်တဲ့အတွက် MLBB မှာလည်းရန်ကုန်မှာထူးချွန်ခဲ့ပြီးတော့အသင်းကြီးတွေကသတိထားမိလောက်တဲ့လက်ရည်ကိုရရှိခဲ့ပါတယ်အဲ့လိုကနေပဲ2020ခုနှစ်ဇူလိုင်လ3ရက်နေ့မှာဆိုရင်တော့ Blacklist International အသင်းကကိုင်ရီကိုဂျန်ဂလာအနေနဲ့ဆပြီးတော့ခေါ်လိုက်ပါတယ်ကိုင်ရီရဲ့ professional ကစားသမားဘဝအစလမ်းကြောင်းကတော့ချောမွေ့နေခဲ့တာမဟုတ်ပါဘူးအသက်16နှစ်အရွယ်လူငယ်ကစားသမားကလည်းဖြစ်ဂျန်ဂလာလိုအရေးကြီးတဲ့နေရာမှာကစားမှာဖြစ်တဲ့အတွက်ပရိသတ်တွေကဒီကောင်လေးဒီလောက်လုံနိုင်မှာမလားကလေးလေးပဲရှိသေးတယ်ဘာမှတိတ်ပြီးဟုတ်မှာမဟုတ်ပါဘူးဆိုပြီးတော့ဝိုင်းပြီးတော့ပြောခဲ့ကြပါတယ်အဲ့ဒီနောက်မကြပါဘူး Blacklist International အသင်းကနေကိုင်ရီထွက်ခွာသွားခဲ့ပြီး Onyx Philippines အသင်းမှာကစားခဲ့ပါတယ် Onyx Philippines ကိုရောက်တဲ့အချိန်မှာတော့ဂျန်ငယ်ကစားရမလား Mid Lane Mage အဖြစ်ကစားရမလားဆိုပြီးတော့စန်ဒဝါဝါဖြစ်နေပေမဲ့ Season 8ကိုရောက်တဲ့အခါမှာတော့ကိုင်ရီဆိုတာဘယ်သူလဲပရိသတ်တွေအားလုံးသိသွားခဲ့ပါတယ်ဒါကတော့သူ့အနေနဲ့လက်စွမ်းအရန်ကိုမှပြခဲ့တာပါ။ကိုင်ရီဆိုတာလူငယ်ကစားသမားပဲမဲ့အကောင်းဆုံးဂျန်ဂလာတစ်ယောက်ဖြစ်တယ်ဆိုတာကိုတတ်သိပြနိုင်ခဲ့ပါတယ်။ဒါကတော့ Blacklist International အသင်းကြီးကိုအနိုင်မြူနိုင်ခဲ့ပေမဲ့ MBL Season 8 Philippines မှာတော့ဒုတိယနေရာဆိုတဲ့ရလဒ်နဲ့ပဲ Onyx Philippines အသင်းကတင်ပိုက်သွားခဲ့တာဖြစ်ပါတယ်။အဲ့လိုကနေပဲ2021ခုနှစ် M3 World Championship ကိုရောက်တဲ့အချိန်မှာဆိုရင်လည်းပဲကိုင်ရီအနေနဲ့ Onyx Philippines အသင်းနဲ့ဒုတိယဆိုတဲ့နေရာကိုရောက်ရှိအောင်စွမ်းဆောင်နိုင်ခဲ့ပါတယ်။ကိုင်ရီတယောက် M3 World Championship မှာလက်စွမ်းပြလိုက်မှုတွေကြောင့်တခြားသောအသင်းတွေကလည်းတတိထားမိသွားခဲ့ပြီး Onyx Philippines မှာကစားနေရင်းကနေပဲ Onyx Indonesia အသင်းမှာကစားရမယ့်ပလေယာတယောက်ဖြစ်လာပါတယ်။ကိုင်ရီအနေနဲ့ကတော့ MBL Indonesia မှာပထမဦးဆုံးကစားခွင့်ရတဲ့ဖိလစ်ပိုင်နိုင်ငံသားကစားသမားလို့လည်းဆိုရမှာပါ။ကိုင်ရီဟာ Onyx Indonesia အသင်းနဲ့အတူတူ MBL Indonesia Season 10မှာပထမတစ်ကြိမ် MBL Indonesia Season 11မှာလည်းပထမတစ်ကြိမ် MBL Indonesia Season 12မှာဆိုရင်လည်းပဲပထမတစ်ကြိမ်ဆိုပြီးတော့စုစုပေါင်း3ကြိမ်3ကတိုင်တိုင်းMPL ဒီမှာနိုင်ရရှိခဲ့တာပါအဲဒီနောက်အခုနောက်ဆုံးဆော့ကစားသွားခဲ့တာကတော့ M5 World Championship ကြီးမှာ AB Brand အသင်းကို 4-3 ဆိုတဲ့ရလဒ်နဲ့ရှုံးနိုင်ပြီးဒုတိယနေရာနဲ့ပြန်လာခဲ့လိုက်ရတာပဲဖြစ်ပါတယ်ထူးထူးခြားခြားအနေနဲ့ M3 World Championship တွေမှာနှစ်ကြိမ်တိုင်တိုင်ဒုတိယရခဲ့တဲ့သူဆိုပြီးတော့လည်းအားလုံးကြားထဲမှာနာမည်ကြီးခေတ်စားသွားပါတယ်ဒါကတော့ထင်ရှားချော်ကြားစရာကိစ္စတစ်ခုလည်းဖြစ်တယ်လို့စိတ်မကောင်းစရာကိစ္စလည်းဖြစ်ပါတယ်
ကယ်ရီနေနဲ့ MCV နဲ့ပတ်သက်လို့အတော်ကြီးကိုမျှော်မှန်းထားတာဖြစ်ပြီးစူးစမ်းလိုက်တဲ့အခါတိုင်းမှာဒုတိယရည်နဲ့ကျင်းနေနေရတာဆိုတော့ပွဲပြီးတဲ့အချိန်မှာပဲရှုံးဝဲချပြီးတော့ငိုကြွေးခဲ့ပါတယ်။သူ့ရဲ့ပွားတစ်လျှောက်လုံးမှာအဆရိအလုံးကောင်းခဲ့ပေမဲ့အနောက်မှာနည်းနည်းလေးမသေးမချဖြစ်သွားတဲ့အတွက်သူဝမ်းနေရင်လည်းဝမ်းနေကြပါပဲ။အခုတော့ Only Indonesia အသင်းကနေပြောင်းပြီးတော့တခြားအသင်းတွေမှကစားမယ်ဆိုပြီးကောလာဟာလာတွေလည်းထွက်တော့ထွက်နေတယ်ဗျ။ဘယ်ဟာကတီမန်းတော့မသိရသေးပါဘူး။ဒါကတော့ကျွန်တော်တို့ရဲ့နာမည်ကျော်ကစားသမားကြီးဖြစ်တဲ့ Jangla King Kyrie ရဲ့အကြောင်းပဲဖြစ်ပါတယ်။အစောင်းကြီးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။